ဒါကတော့မော်ပညာရေးနဲ့ပြည့်နေတဲ့ကဘာကြီးပဲဖြစ်ပါတယ်။ဟိုရှိတော့ကဘာကြီးကမော်ပညာရေးနဲ့ပြည့်နေခဲ့ပါတယ်။မော်ပညာရေးနဲ့တူမေစာရတယ်မော်ပညာကိုပဲတောက်ချလာခဲ့ကြပါတယ်။မေစာရမော်ပညာနဲ့အေးဆောက်တယ်တရားကြီးမလို့ပဲဖြတ်လို့ရတယ်။နေရတယ်နေရကုတန်းရောက်ရတယ်မော်ပညာရေးမီးတွေပြေပေါက်ရတဲ့အခြားမော်ပညာမလို့တောက်ချလို့ရတယ်။ဒါရမေစာရေးတွေကတချို့ကတော့တိတ်ပတ်ပညာကိုတွေးရှိခဲ့ကြပါတယ်။တိတ်ပတ်ပညာနဲ့မော်ပညာအတူတူပဲဖြစ်ပေမဲ့တိတ်ပတ်ပညာကိုပဲစိတ်ဝင်စားခဲ့ကြပါတယ်။ဒီလိုနဲ့မော်ပညာပြောက်ွယ်သွားပြီးတော့တိတ်ပတ်ပညာကိုပဲတောက်ချလိုက်ရပါတယ်။အဲဒါကြောင့်မော်ပညာကိုတောက်ချတဲ့လူတွေနည်းနည်းပဲရှိပါတော့။အခုဆိုရင်ကဘာကြီးကတိုက်တဲ့အိမ်တွေကားတွေလင်းပြန်နေတဲ့မြို့ကြီးတစ်မြို့ဖြစ်နေပါတယ်။ဒါကတော့ AI နဲ့ခေါ်တဲ့မေစာလေးတစ်ယောက်ဖြစ်ပါတယ်။ AI ကတော့ AI ရဲ့အမေဖြစ်တဲ့ AI ရဲ့အမေနဲ့အခုဘာနေလို့နေထိုင်ကြပါတယ်။ AI ရဲ့အဖေကတော့ AI ငယ်ငယ်တုန်းကဆုံးသွားခဲ့ဖြစ်ပါတယ်။ AI ကတော့အမြဲခန့်ချအောင်နိုင်ရုံနဲ့ကောင်းလေးတစ်ယောက်ဖြစ်ပါတယ်။ကျောင်းမှာဆိုရင် AI ကိုဘယ်သူမှပေါင်းတင်မလုပ်ချင်ကြပါဘူး။ဒါကြောင့် AI ကိုတော့ငကြောင်လို့ပဲတတ်မှတ်ကြပါတယ်။ AI ရဲ့ကိုကတော့ပျော်ရွှင်ရှင်နေတတ်ပြီးစားတော့လိုက်ရမှာပြောတဲ့တူတစ်ယောက်ဖြစ်ပါတယ်။ AI ရဲ့အိုလေးကတော့ရဲတစ်ယောက်ဖြစ်ပြီးကားမောင်းဆရာမလို့တဲ့လူသားတစ်ပိုင်းစက်တော်တစ်ပိုင်းဖြစ်ပါတယ်။ AI ကတော့ကားမောင်းတင်တာ AI ရဲ့တင်ငယ်ချင်းတွေကိုမွေးနေ့ပဲဖိတာ AI ရဲ့ဖေကိုတွေးချင်တာအဲဒီစင်ရင်းတွေကို AI ကစားအောင်မှထားပါတယ်။ AI ကတော့ AI ရဲ့မွေးနေ့ပွဲအတွက်တင်ငယ်ချင်းတွေကိုဖိတ်ခေါ်ဖို့လုပ်ပါတယ်။ AI ရဲ့တင်ငယ်ချင်းတွေကိုခေါ်ဖို့လုပ်ပေမဲ့ AI အကူရောက်လာပြီးတော့ရှုပ်လို့ဖြစ်တော့ပါတယ်။ဒါကြောင့် AI ရဲ့တင်ငယ်ချင်းတွေကိုမခေါ်ဖြစ်တော့ပါဘူး။ AI ရဲ့အမေကတော့16နှစ်ပွင့်မွေးနေ့အတွက် AI ကိုလက်ဆောင်တစ်ခုပြပါတယ်။အဲဒါကတော့မော်တော်ဝိုင်းတစ်ချောင်းဖြစ်ပါတယ်။မော်တော်ဝိုင်းရဲ့ AI ရဲ့ဖေကိုပြန်ခေါ်လို့ရရဲဆိုတော့AI ကတနားရီစာအုပ်ထဲမှာဖွင့်မိပါတယ်။ AI ကကာရာကြီးရွှတ်လိုက်ပြီးတော့ AI ရဲ့အဖေကိုတန်တဲကိုလှုပ်ပါတယ်။မော်တော်ဝိုင်းကတက်ဝင်လာပြီးတော့ AI နဲ့ပါနေကတော့လင်းရမှာပြန်နေပါတယ်။ဒါပေမဲ့ AI ရဲ့ဖေကိုအတက်တွင်းနေပေမဲ့ AI ရဲ့ဖေကိုတက်တွင်းနေပေမဲ့မော်တော်ဝိုင်းကဖိနေရတာကုံသွားတဲ့အတွက် AI ရဲ့အဖေကို6ထိပဲရခဲ့ပါတယ်။ဒီကုလုံးပြန်တက်ရှင်ရင်တော့ဖိနေရတာနောက်တစ်ခုလုံမှာဖြစ်ပါတယ်။ AI နဲ့ကိုဘာတွေကတော့စဉ်းစားလိုက်ပြီးဖိနေရတာရှားလို့ရမယ့်မျိုးတစ်ခုကိုတွေ့တာပါတယ်။ဒါပေမဲ့မြေပုံကဖိနေရတာရှိရဲ့မြေပုံကဂိမ်းစားတဲ့ကတ်တွေကဖြစ်နေပါတယ်။ AI ရဲ့အဖေကတော့24နာရီပဲအသက်ရှင်မှာဖြစ်ပြီးအချိန်ပြေးသွားရင်တော့ပျောက်ကွယ်တော့မှာဖြစ်။ AI နဲ့ဘာတွေကတော့ဖိနေရတာကိုတွားရှာကြပါတယ်။ AI ရဲ့အမေကိုပြောင်းလဲထွက်လာခဲ့ကြပါတယ်။ AI နဲ့ဘာတွေကဖိနေရတာကိုမြေပုံမှာရှာဖို့အတွက်ဆိုရင်တော့တောထဲကဘားလေးခွာပြပါတယ်။ရှင်နာအမေကောင်ကတော့တနာရီတာငကားတစ်ကောင်ရေးစီ